တငယ်ချင်းတစုခရီးသွားရန်တိုင်ပင်နေကြသည်မင်းတို့ကတကယ်သွားမလားစိုးထွက်ရဲ့အမေကိုဘေးကတငယ်ချင်း၄ယောက်လုံးမြင်သက်သွားကြတယ်သူတို့ရှေ့မှာရှိနေရကဖုန်တက်နေတဲ့ရှင်းအောင်ပေမှုကြတစ်ခုအဲ့ဒီထဲမှာရေးထားတာကပကိုးရိုးမရဲ့နှဆိုင်တဲ့တနေရာကဖျားပြက်တစုံနဲ့အဲ့ဒီမှာကိန်းဝတ်နေတဲ့ဥစ္စာဆောက်အကြောင်းသွားမှာပေါ့ကွဒီခေကြီးမှာဥစ္စာဆောက်ဆိုတာပုံမြင်မဲရှိတာငါတို့ရှာနိုင်တစ်သက်လုံးထိုင်စားလို့ရပြီလို့တတိခဲအောင်ကျော်ကခက်ကြောကြပြောလိုက်တယ်ဒီလိုနဲ့လူငယ်9ယောက်စိုးထက်အောင်ကျော်ဝင်းမင်းတီတီနဲ့နန်းတို့ဟာတားမြစ်ထားတဲ့တောနှစ်ထဲကိုခြေလန်းချခဲ့ကြပါတယ်တောလန်းကတဖြည်းဖြည်းကျန်းလာသလိုပတ်ဝန်းကျင်ကလည်းထူးဆန်းစွာတိတ်ဆိတ်နေတယ်တရွက်6တိမ်နေတဲ့အတန်ကပဲတတော်လုံးဟင်းနေတယ်လို့မျိုးဟိုမှာကြည့်စမ်းနန်းရဲ့လက်ညှိုးညွှာကိုကြည့်လိုက်တော့တစ်ပိတ်အုပ်တွေကြားမှာပေါက်ပြဲရွရွနေတဲ့ဇေဒီပြက်တဆူအုံနေကြရဟောင်းနှက်နေပြီးဇေဒီတစ်ခုလုံးကိုနှွဲပေနေတဲ့ရစ်ပတ်ထားတာဒါပဲနေမှာအောင်ကျော်ကရှေ့ဆုံးကပြေးသွားတယ်သူတို့ဇေဒီအနီးကိုရောက်တဲ့အခါထူးဆန်းတဲ့အနက်တစ်ခုကိုရလိုက်ကြတယ်အဲ့ဒါကပန်းနဲ့လိုလိုပုတ်စော်နဲ့လိုလိုလူကိုမူဝေသွားစေတဲ့အနက်မျိုးဇေဒီရဲ့အနောက်ဘက်မှာတော့မြေရောက်ခန်းစီကိုဆင်းသွားတဲ့လျှာဟောင်းတစ်ခုကိုတွေ့လိုက်ရတယ်ဒီလိုနဲ့လှေကားထစ်တဲ့အတွင်းဆင်းသွားတဲ့အခါအောက်ခြေမှာကျယ်ဝန်းတဲ့အခန်းတစ်ခန်းရှိနေတယ်အခန်းရဲ့အလယ်မှာတော့တက်တာအိုကြီးတစ်လုံးနဲ့ရှေးဟောင်းရွှေတဲ့အချို့ကိုတန်းတွေ့လိုက်ရတယ်ရပြီအောင်ကျော်ကရွှေစောကျွတ်တပင်ကိုလှမ်းကင်လိုက်တဲ့တခဏမင်းတို့ဘာလာလောက်တာလဲအတန်းအေးကြီးတစ်ခုကအားလုံးနဲ့မှပဲတိထက်သွားတယ်လူငယ်တွေအားလုံးတုန်လှုပ်သွားကြပြီးပတ်ဝန်းကျင်ကိုကြည့်လိုက်တော့အခန်းထောက်မှာအဖြူအောင်ဝတ်စုံတဲ့အမျိုးသမီးတစ်ယောက်ရက်နေတာကိုတွေ့လိုက်ရတယ်သူမရဲ့မျက်နှာကလှပပေမဲ့သွေးမရှိသလိုမျိုးဖြူရောနေပြီးမျက်လုံးတွေကတော့ဆူရှာလွန်းနေဟာဒါအောက်ဆာဆောက်ပဲဖြစ်မယ်ဝင်းမင်းကတူတူလေးရေရွတ်လိုက်တယ်သူမကတဖြည်းဖြည်းချင်းလျှောက်လာပြီးဒီပစ္စည်းတွေကမင်းတို့တော့မဟုတ်ဘူးငါဆောက်လျှောက်လာတာနှစ်ပေါင်းရာချီနေပြီပြန်သွားကြစမ်းလို့တတိပေးလိုက်တယ်ဒါပေမဲ့အောင်ကျော်ကလက်မလျှော့ဘူးဒါတွေကမြေကြီးထဲမှာလက်ကားဖြစ်နေတာကျွန်တော်တို့ယူသွားမှာပဲလို့ပြောပြီးတက်တာကိုဖွင့်ဖို့ကြိုးစားတယ်ရုတ်တရက်လေပြင်းတွေတိုက်ခတ်လာပြီးမြေအောက်ခန်းထဲကမီးအိမ်တွေငြိမ်းသွားကြတယ်အမောင်အတိတ်ကျသွားတဲ့ကြားကကြောက်မဖွယ်ကောင်းတဲ့အော်ဟစ်တန်တွေကိုကြားလိုက်ရတယ်အာမီးပြက်လင်းလိုက်တဲ့အခါမှာအောင်ကျော်ရဲ့လက်မောင်းမှာမွေးကမ်းရာကြီးတစ်ခုနဲ့လဲကျနေတာကိုတွေ့လိုက်ရတယ်။ထိုးစက်တာကအဲ့ဒီမွေကဘယ်ရောက်လာမှမသိဘူး။ဥစ္စာဆောင်အမျိုးသမီးကတော့ပျောက်ကွယ်သွားပြီ။ဒါပေမဲ့သူမရဲ့ခြေတံကတော့လေထဲမှာကျန်နေခဲ့တယ်။ရှူချင်းရဲ့အသက်နဲ့လေးရမယ်။တက်တာရဲ့ရွှေတွေကိုအတင်းဆွဲယူလိုက်တဲ့အောင်ကျော်ရဲ့လုပ်ရကြောင့်မြေအောက်ခန်းတစ်ခုလုံးတုန်ခါသွားတယ်။နေရံတွေပေါ်ကဖုံမုတ်တွေတစ်ဖြတ်ဖြတ်ကျွေကြလာပြီးအိတ်ဆက်လာတဲ့လေပြင်းတွေကအခန်းထဲမှာဝိဝဲလာတယ်။မင်းတို့ငါအပိုင်ကိုထိလိုက်ပြီ6ဘွယ်ကောင်းတဲ့အတန်နဲ့အတူဖြူရဝစ်ဆောင်တဲ့အမျိုးသမီးကသူတို့ရဲ့ရှေ့မှာရုတ်တရက်ပေါ်လာတယ်သူမရဲ့မျက်နှာကခုနကလိုနှပမနေတော့ပဲဒေါသရောက်ကြောက်စိမ့်ပုတ်နေပြီးမျက်လုံးထဲမှာသွေးရောင်တွေလွှမ်းနေပြီပြေးကြဟဲ့စိုးထက်ကအော်လိုက်ပေမဲ့လှေကားထစ်တွေကပျောက်ကွယ်သွားပြီးအပေါ်တက်မဲ့လမ်းကပိတ်ဆို့သွားတယ်အောင်ကျော်ကရွှေဆဲချိုးကိုစုပ်ကင်ထားရင်မြေပြင်ပေါ်မှာလူးလှိတ်နေတယ်သူ့ရဲ့လက်မောင်းမှာတော့မဲနဲ့နေတဲ့မွေးကရကြီးတစ်ခုကားတယ်အသားတွေပုတ်ထွက်လာတယ်လို့မျိုးဖြစ်နေပြီကြကြပါဦးငါ့ကိုကြကြပါဦးသူကတုံးရီစွာအော်ဟစ်နေတယ်တက်တာရဲ့ပစ္စည်းကိုပြန်ထားလိုက်စမ်းအောင်ကျော်ပြန်ထားလိုက်တော့စိုးထက်ကအောင်ကျော်ရဲ့လက်ထဲကရွှေတွေကိုအတိတ်လို့ယူပြီးတက်တာရဲ့ပြန်ထည့်လိုက်တယ်ဒါပေမဲ့အချိန်တွေကထူးခြားမလာတော့ဘူးဥစ္စာစာအမျိုးသမီးကတဖြည်းဖြည်းတိုးလာရင်ယူပြီးတဲ့ပစ္စည်းကိုပြန်ထားလိုက်ရုံနဲ့မပြီးဘူးငါရဲ့တင်ငယ်မှုကိုဖျက်ဆီးရတဲ့အတွက်မင်းတို့ရဲ့အဖို့အတန်ဆုံးအရာတစ်ခုကိုပေးရမယ်လို့ရှင်းရွလိုက်တယ်စိုးထက်ဟာအိမ်မူချမ်းတဲ့စာသားတစ်ခုကိုတတိယသွားတယ်အယူရှိသူသည်အသက်ကိုဆုံးရှုံးစေအပ်အလိုရှိသူသည်သာလမ်းပွင့်အပ်သူကချက်ချင်းမဲ့လေပင်မှာဆွဲထားတဲ့မိဘတွေပေးထားတဲ့ရှေးဟောင်းဖျားဆွေသီးလေးကိုဖြုတ်လိုက်ပြီးတော့တငယ်ချင်းတွေအားလုံးကိုကြည့်ပြီးငါတို့မှရှိသမျှအဖိုးတန်တာတွေအားလုံးကိုပုံပေးလိုက်ကြအခုချက်ချင်းလို့အမိုက်ပေးလိုက်တယ်တီတီနန်းနဲ့ဝင်းမေတို့ကလည်းတုံရင်ရင်နဲ့သူတို့ရဲ့လက်စွပ်နိုင်နဲ့လက်ဝတ်ရတနာအားလုံးကိုဇေဒီပြက်ရဲ့ခြေတော်ရင်းမှာပုံချလိုက်တော့တယ်ရုတ်တရက်အခန်းထဲကအလင်းရောင်နဲ့မိန်သွားပြီးအားလုံးအမောင်အတိကျသွားတယ်ခဏအကြာမှာတော့ငှက်တန်တွေနဲ့အတူလက်ဆက်တဲ့တောရင်းနှံကိုသူတို့ပြန်ရလိုက်ကြတယ်မျက်လုံးဖွင့်ကြည့်လိုက်တဲ့အခါသူတို့ကဇေဒီပြက်ကြီးရဲ့အပေါ်ဘက်တောလမ်းပေါ်မှာရောက်နေကြပြီးလာပညာရဲ့လက်ရောင်ကတစ်ပင်တွေကြားထဲကနေထိုးချလာနေတယ်ငါတို့အသက်ရှင်သေးတယ်ငါတို့အသက်ရှင်သေးတယ်အောင်ကျော်ကသူ့ရဲ့လက်မောင်းကိုငုပ်ကြည့်ပြီး
မွေးကရကပြောက်ွယ်သွားပြီးအမယုတ်ကြီးတစ်ခုသာကြံရိတ်ခဲ့တော့တယ်။သူတို့အားလုံးတယောက်ကိုတယောက်စကားမပြောနိုင်ကြပဲတောလန်းလေးအတိုင်းအနောက်ကိုလှည့်မကြည့်ပဲပြေးထွက်ခဲ့ကြတယ်။မျိုးစုံကိုရောက်လို့နောက်ဆုံးအခြေပြန်လှည့်ကြည့်လိုက်တဲ့အခါဟိုးအဝေးကတောင်ကုန်းပေါ်ကဇေဒီပြက်ကြီးစီကအမျိုးသမီးတယောက်ရဲ့အေးဆက်တဲ့ဒေးတံကိုလေထဲမှာတဲ့တဲ့လေးကြားလိုက်ရလို့ပဲသူတို့ဟာအသက်ပေးရလွပြောက်ခဲ့ပေမဲ့အဲ့ဒီညအမြင်ကွင်းနေတဲ့ဥစ္စာဆောင်ရဲ့ဆူရှားတဲ့မျက်လုံးတွေကိုတော့သူတို့ရဲ့စိတ်ထဲမှာတသက်လုံးဘယ်တော့မှမေ့နိုင်ကြတော့မှာမဟုတ်ဘူး